ကျွန်တော်တို့ voice of မြန်မာရဲ့လွတ်တော်ကိုယ်စားလှယ်လောင်းမိဆက်အစီအစဉ်အနေဂျိုးဆိုပါတယ်ဒီကနေ့မိဆက်ပြရမယ့်သူကတော့ကျွန်တော်တို့ချမ်းရည်တာသင်မြို့နယ်ကနေပြည်သူပါတီကိုစားပြည်သူလွတ်တော်အနေဝင်ရောက်ရှင်ပြိုင်တဲ့ဦးကျော်ကျော်စုဖြစ်ပါတယ်ဆရာဦးကျော်ကျော်စုမင်္ဂလာပါခင်ဗျမင်္ဂလာပါဆရာဟုတ်ကဲ့ဆရာရဲ့ကိုရီးအချင်းလေးနင်နယ်မိဆက်ပြပအောင်ခင်ဗျဟုတ်ကဲ့ဗျကျွန်တော်ပြည်သူပါတီမန္တလေးတိုင်းဒေသကြီးဩဂရတာဝန်လည်းယူထားပါတယ် အကြောချိုင်းတန်တန်ပြည်သူလူတော်နေပြီးတော့ဝင်အောင်ရွေးချယ်ခံမဲ့လွတ်တော်ကိုယ်စားလှယ်လောင်းတူလေးဖြစ်ပါရက်ခင်ဗျာဆိုတော့နိုင်ငံရေးဖြတ်သန်းမှုကဗာဒီမဲရှိလေဗျလက်ရှိလုပ်ကိုင်းရောဗာဒီလုပ်လေခင်ဗျာ၂၀၁၀မှာဆိုရင်ကျွန်တော်တို့အဲចောင်းသားရဲဘော်ဟောင်းများဆိုပြီးတော့၈၈ចောင်းသားရဲဘော်អង្គဖွဲ့ ው မန္တလေးမြို့မှာထူထောင်ပြီးတော့ပြည်သူလူလူရဲ့အခက်အခဲတွေကိုလူထုမားကြီးအလုပ်သမားကြီးတွေကိုကျွန်တော်တို့တိုက်ဆိုင်မှဆောင်ရွက်ခဲ့ပါတယ်၂၀၁၈ခုနှစ်မှာဆိုရင်ကျွန်တော်တို့ပါတီဖြစ်မြောက်ရေးတဲ့ကျွန်တော်တို့ဒီ၈၈ចောင်းသားလူငယ်အများနဲ့គួងបောင်းဝံဖွဲ့စည်းတဲ့ ပါတီပြည်မြောက်ရေးကော်မတီမှာပါဝင်ပြီးတော့2019ခုနှစ်မှာဆိုရင်ပြည်သူ့ပါတီဖွဲ့စည်းဖို့အတွက်ကျွန်တော်တို့အတူတူကွာပူးပေါင်းဆောင်ရွက်ခဲ့ကျွန်တော်မန္တလေးတိုင်းပါတီပြည်မြောက်ရေးအတွက်တာဝန်ခံဖြစ်လဲဆောင်ရွက်ခဲ့တယ်အဲအဲ့ဒီအရင်နေ့တစ်ဆက်ပါတီပြည်မြောက်လာတဲ့ခါမှာပြည်သူ့ပါတီမန္တလေးတိုင်းဒေသကြီးဥက္ကဋ္ဌဖြစ်ရင်းနှီးထီတာဝန်ယူဆောင်ရွက်နေခဲ့ပါတယ်ဟုတ်ကျွန်တော်ရဲ့လက်ရှိလုပ်ငန်းတော့ကျွန်တော်မိသားစုလုပ်ငန်းမင်္ဂလာရှိမှာကုန်နေကုန်ရပစ္စည်းဈောင်းဝယ်ပါတယ်ခင်ဗျကျွန်တော်မှာအသသမီး၃ယောက်ထွန်ကားပါတယ်ဟုတ်ကဲ့ ဒီမင်္ဂလာသေးဆိုတော့ကျွန်တော်တို့အစိုးရစကုမကုကာလာမှာမီးလောင်ခဲ့တခုငါးနှစ်ပြွန်ပါလေမင်္ဂလာသေးကဘာမှအုပ်မြှို့တောင်မချနိုင်တယ်လို့ဘဲကွန်မဏီပါလုမဲဆိုတာတော့ကောင်းမွန်မှမတရားတယ်ဒီချိန်နေတွေဟိုအခုပြည်သူလွတ်တော်ကိုယ်စလဲလောင်းဖြစ်မယ်ဆိုရင်လုပိနိုင်မယ်ထင်လားဒီဆိုရမှာဘာဒီခက်ခဲရှိနေတယ်လို့ကိုထင်တယ်ジーသူジーတာတော့ဖြစ်ချင်ဆုံးစံနာကိုတော့သူတို့ဒိုက်ရိုက်ကျွန်တော်တို့တောင်းဆိုတယ်နော်သူတို့ကိုလည်းတွေးခွင်တောင်းတယ်တွေးခွင်တောင်းနေတဲ့မရေရာမတိကျတဲ့အဖြေတွေပဲကျွန်တော်တို့ကိုပေးနေတယ် ตื้ออ่ะที่เมืองละซีนะปะทะพี่တော့ตื้อ့มาส่งเยอะพို့อณีทาปล่านบ่ไส้กู้ไส้กันไม่สิล่ะไม่ส่งเยอะโหส่งเยอะพို့แขกๆผิดล่ะบลุมั้นก็ไม่ติดเราก็เบลอเว้ยผิดๆบ่ย่ะซีนะปะทะลายเนี่ยปิฑุลุฑุโหอมันอมันตะเกะผิดในเมียเพียงฤาห์โกฉะปะตึนฉะปะพี่တော့ปิฑุลุฑุเนี่ยด้ายแยซวยน้วตึนเนี่ยปิฑุลุฑุน่ะเศรษฐกิจจีดาบ่อายี้တော့ไม่ရှိบ่อู ကျွန်တော်ပြောတာလေးလေးဟွာပေါ့1500နီးရာလောက်ကိုတေချာစနေတေချာစွန့်နှိမ့်လိုက်မယ်ဆိုရင်ဇေတုဒေတာဖြစ်ခြင်းနဲ့ဆန္နာနဲ့သူဟိုဟိုလုတ်ခြင်းနဲ့ဆန္နာတဘောတာထက်တွေ့ကြမယ်ဆိုတော့အများဆုံးတိဆောက်လို့ရတာပေါ့ကျွန်တော်အနေနဲ့အမှန်တကယ်ပေါ့ဗျာဒီကိစ္စတွေလဲကျွန်တော်ဆောင်ရွက်ခြင်းနဲ့အမှန်တကယ်ပြည်သူလူတော်အနေပြီးတော့အမှန်တကယ်ရွေးချယ်ရမယ်ဆိုရင်ချိုင်းသာသာမြို့နယ်အတွင်းမှာရှိတဲ့မြန်လာဈေးမှာမဟုတ်ပါဘူးအခြားကိစ္စတွေဟောဆွမ်းဆွမ်းတမကျွန်တော်ဆောင်ရွက်ခြင်းမှာပါ အကူလည်းငကိုကလေးကတော့ခူခဲတာတွေရောနိုင်ငံရေးဖြန့်သန်းမှုတွေကလည်းတော်တော်လေးများခဲ့တယ်။အရင်တုန်းကတော့ကျွန်တော်တီးခဲ့တဲ့ကိုကျော်ကျော်ဆိုက2008ဖွဲ့စည်းပုံအခြေခံဥပဒေကိုတိုက်ပြီးတော့လက်ခံလိုက်ကိုကျော်ကျော်ဆိုမျိုးအခု2008ဖွဲ့စည်းပုံအခြေခံကိုလက်ခံသွားပလား။ဒီဖွဲ့စည်းပုံအောက်ကိုဘာတွေလှုပ်ရမယ်လို့ထင်လဲ။2008ဖွဲ့စည်းပုံအခြေခံဥပဒေရောပုံမှန်လည်းလက်မှတ်ခံ။လက်မှတ်ကလည်းနေပြန်ရင်လည်းကျွန်တော်တို့လှုပ်ချင်တဲ့နိုင်ငံရေးအရေးကိုဘယ်အပေါက်ကနေဝင်ပြီးလှုပ်မှာလဲ။အဲ့တော့2008အောက်ကနေဝင်ပြီးတော့ကျွန်တော်တို့ပြောင်းတင်ပြောင်းတိုက်တာကို ပြောင်းနိုင်ဖို့ကျွန်တော်တို့ကြိုးစားရမယ်2010အောက်ကနေပြီးတော့ပြည်သူတိုင်းပြည်နဲ့ပြည်သူလူထုအတွက်လုံတဲ့လုတ်ထိုက်တဲ့အခွင့်အရေးတွေရှိတယ်။အဲ့ဒီအရာတွေကိုကျွန်တော်တို့ကနှီးနှန့်ရှာပြီးတော့လုပ်ဖို့လို့တယ်။တိုင်းမိပြည်ကိုကျွန်တော်တို့ဖွံ့ဖြိုးတိုးတက်ဖို့ဆိုတော့ကစီးပွားရေးကလည်းကျွန်တော်တို့မမေ့တင်ဘူး။နော်။ဆိုလိုတာကဒီအလုံးစုံရင်ပြောင်းလဲဖို့အဲပြောင်းလဲမှာပဲငါတို့ကရုပ်ောက်ပဲဝင်မဲဆိုရင်ဒီကဘယ်ချိန်အခါမှကျွန်တော်တို့ပြောင်းလဲလို့ရမှာလဲ။2000ရရဲ့အချိန်ကံမှုတွေအလုံးတည်နေတာပဲ။အဲ့တော့ပြောင်းပြောင်းလဲတဲ့အချိန်မှာပြောင်းလဲအောင်လို့ကျွန်တော်တို့အားဆိုင်မယ်။ ไอ้ออกอันนี้เลล้วหลุยาได้อเนฐานทุกกูปิดใต้ผีเนี่ยปิดรูอโจ้กูจนหลุยาเสร็จแล้วเราเสร็จลงตัวจ้ะนะอะกูรู้ดิชายเอตาตันยูเนี่ยมาส่วนยังแล้วจนตีอ่ะดะหลอกซูยาวุนญีฐานะดิเนี่ยวินนั้นตะตาโซပြီးတော့သူတို့ฐานะส่ายอออูริก็นี่ပြီးတော့ส่ายงั้นนี่ง่าโหเย็นนูก็สอดပြီးတော့ยောင်းแก่เลยวะเนาะนี่เฉยง่าแก่เลยอป่ายยောင်းดะโหลမျိုးบาเวอะกูยောင်းแหวริเลยผิดจ๋าวะ300 400 500อะกูดีหาดิโหยะบายอเจ้มาไม่เบรดเบเน่เสร็จมาง่ารอบอูโซပြီးတော့หนินทุบเด ဒီကိစ္စတွေအရောဒီချမ်း희သားတန်ထဲမှာဘလောက်လောက်များနေလဲအကိုဒီဓာရေရောဖန်းဆောင်ပြေးနိုင်မယ်လို့မျောလင်းလာကျွန်တော်အဓိကပြောချင်တာကအရင်ပထမဆုံးဒီအစအုပ်ကိုရောင်းမဲ့လောက်တုံးကဂရီးဝန်ခံချုပ်တီမာတုံးကခပြဲတော့နှိ30ပြည့်ရင်ဒီနေရာညဖြေရမယ်ဆိုရင်ဘယ်လိုပုပ်ကူတွေဒီနေရာဝယ်ချက်မလဲအရောဝင်မဖြစ်နိုင်ဘူးဒါတစ်ချက်ဒါပွင့်လင်းမြင်တာမဟုတ်မရှိဘူးဒါနှိချက်အရင်ဆုံးအလုပ်ခဲ့တဲ့အချိန်မှာ ခုဝင်းရတာနေရအဲတလွဲလုံနေတဲ့အပေါ်မှာလက်ကြီးအဆူရကဒီပေါ်မှာဘာလို့ပြန်ပြီးမထင်းချောင်းခဲ့တာလဲအခုဝဲပြီးနေတဲ့လူတည်းပြည်သူလူထုတွေလေပြည်သူတွေတိတ်နင့်လာတယ်အဲ့ဒီချိန်ကာလကအဲ့တွတ်တဲ့ငွေကြီးနေဆိုရင်သူတို့လည်းမြုပ်ွက်တိတ်တွေမှာဝယ်မှာဆိုရင်၅ကွတ်တောင်ဝယ်လို့ရမှာပဲအဲ့တော့ကျွန်တော်အနေနဲ့ကတော့ဟိုဒီလိုကိစ္စအမျိုးတွေနောက်နှောင်မဖြစ်အောင်အဆူရအနေနဲ့တာဝန်ယူတည်နေအရင်အဆူရဘယ်လိုမှမလောက်ခက်လောက်ခက် မည်သည့်အဆိုရကပြည်သူလူထုကိုကိုစားပြုပြည်သူ့ရဲ့အရေးကိစ္စကိုစွန့်စွန့်နဲ့ဆောင်ရွက်တင်တယ်ပြည်သူ့ရဲ့အရေးကိုကာဝယ်တင်တယ်ဘလိုမူတွေချမှတ်မလဲလွရအနှမူတွေဥပဒေတွေကိုပြောင်းလဲပြောင်းပစ်ရမယ်ပြင်ပရင်ပြင်ပရမယ်အဲ့တော့ဒီလိုလေလွစပဲဟိုဖျက်ပြီးတော့ဖယ်မဲ့အစားဒီလိုလူတွေကိုပြန်ပြီးတော့နေရာချထားဖို့အငားအင်ရတော့လကောက်တံပေါင်းနဲ့အင်ရတော့လကောက်တစ်ခွခုတော့ပြန်ပြီးစီစဉ်ပေးတင်တယ်ကျွန်တော်ကတော့ကျွန်တော်ကရွေးချယ်ခံရမယ်ဆိုရင်ဒီလိုကိစ္စမျိုးတွေကိုပြည်သူတွေစံစားဖို့အတွက် ကျွန်တော်လွတ်တော်မှာတင်မယ်ပြုပြင်ပြောင်းလဲနိုင်အောင်ကျွန်တော်ជួសាမယ်ဟုတ်ကဲ့အဲ့တော့တို့အချုပ်အအနေနဲ့ကိုကလွတ်တော်ထဲကိုရောက်ဖို့ဆိုရင်ပြည်သူ့မဲပေးမှရမှာပြည်သူ့မဲပေးဖို့ရာအတွက်ပြည်သူတွေအတွက်သူတို့ဖြစ်ဘာတွေဥစားပေးလို့ပေးမယ်လို့ခရီးပေးခြင်းလေဗျအချိန်ခံလူတန်းစားတွေရဲ့စောင့်ဝင်နေရေးအဆင်ပြေဖို့အတွက်အလောက်ကန့်ခွန်းတွေအများဆုံးပေါပေါလာဖို့ကျွန်တော်ជួសាမယ်နောက်တစ်ခုကအလုတ်သမားတွေရဲ့ရတဲ့ရလိုက်တဲ့အခွင့်အရေးတွေကိုဥပဒေအရပြဋ္ဌာန်းတာတဲ့အတိုင်း အမှန်တကယ်ရဖို့ကျွန်တော်စူးစမ်းမယ်လေယာခဏန်းနဲ့တာငားခဏန်းဖွံ့ဖြိုးတိုးတက်ဖို့အတွက်ဈေးကွက်တွေရရှိဖို့အတွက်ကျွန်တော်အကောင်းဆုံးစူးစမ်းမယ်ဟုတ်ကဲ့ဒါအကိုတို့ဒီဓူပါတီကတနိုင်ငံလုံးမှ152ရောက်ပဲဝင်ပြိုင်လာဆိုတော့တို့လက်ရှိပါတီကြီးတွေကပြောတယ်အစိုးရမဖွဲနိုင်တဲ့ပါတီတွေကိုမဲပေးမယ့်အစားအစိုးရဖွဲနိုင်တဲ့ပါတီကိုမဲပေးဖို့လိုတယ်လို့ ပြောရတဲ့အန္တရာယ်လဲကျွန်တော်တို့ရှိတယ်တည်နေတယ်ရေးခဲ့တယ်အဲ့တော့ကျတော့အစိုးရမဖွဲနိုင်ပဲနဲ့ခုနကအခုပြောတဲ့ဟာတွေကလုံးဝနိုင်မယ်လို့မျောလင်းလားအစိုးရမဖွဲနိုင်ပဲနဲ့ဟိုအစိုးရမဖွဲနိုင်တဲ့ပါတီကိုမဲမပစ်ပါနဲ့ဆိုတာကနည်းနည်းလေးတော့လွဲနေတယ်ဗျအစိုးရတစ်ဖွဲသေးနေတယ်ပဲအငြင်းတန်းတောင်းနေမှာဆိုရင်တော့တပါတီအနာရှင်ပုံစံမျိုးပဲပောက်သွားလိမ့်မယ်အစိုးရကရောလွတ်တော်ကတော့ထိန်ချောင်မှုဆိုတာအတိုက်ခံကိုယ်စားလှယ်လောင်းနေရလို့ကိုလို့ပါတယ် အခုတကယ်လို့များရွေးချယ်ခံရမှဆိုလွတ်တော်ထဲမှာလည်းအားကောင်းမောင်းတာကျွန်တော်တို့ကအစိုးရကိုလည်းထောက်ပြဝေဖန်မယ်။ပြည်သိင်းပြင်လိုက်တဲ့ဥပဒေကိုလည်းပြင်ဆင်ဖို့ကျွန်တော်တို့ကအဆူတွေတင့်မယ်။ပြည်သူတို့ရဲ့အခက်အခဲကိုတကယ်ဖြစ်လာပြီဆိုရင်မြေပြင်ကိုစင့်ပြီးတော့ပြည်သူ့ကိုဘာဖြစ်လဲဘာတွေလုပေးရမယ်လဲဆိုတော့တက်ဆိုင်ရဒီတက်ဆိုင်ရဒီအာနာဘိုင်နေနဲ့ပေါက်ဆက်ညှိနှိုင်းပြီးတော့ကျွန်တော်ဆောင်ရွက်မယ်။အားလုံးကျေကျေတမတယ်။ဟုတ်ကဲ့ဘိုက်ဆိုမြန်မာပရိသတ်ကြီးကိုလည်းထူးကျေကျေတမတယ်။ကျွန်တော်တို့မဲဆွယ်စည်းရုံးဖို့အခက်အခဲရှိနေတဲ့လွတ်တော်ကိုယ်စားလှယ်လောင်းနေနေနဲ့လည်းကျွန်တော်တို့ဘိုက်ဆိုမြန်မာကနေပြီးတော့ ပါတီမြွေလူမြင်ွေဖိတ်ခေါ်တယ်ဆိုတာကိုလည်းအတိပေးရပါတယ်ခင်ဗျာအားလုံးကိုအထူးကျေးဇူးတင်ပါတယ်